Hello တို့ဘွေတီခိတ်နေယုဂတဲ့ပြဝဲတာတီယေရုရှလေအစောပါလဘတာတိညာဝဲတာအော်လာမြေဝဲတာစောပါလဘဝဲတာတချာအော်ဂိနီလို့တော့ဘခဝဲတာစောပါတရာဂိနီပဒူတာဟောမူဥစိကောဝဲတာဒီနီယတိုနီတို့ဘွေပဒူကနာတာဖောကလာတရာရဲခိထဝဲတာဖာယီလီအခုတနီနော်ခိတ်နေယေတဲ့ပြဝဲတာနာစောပါတရာဂိနီလို့နော်ကဲတို့ဘွေနော်ဘခဝဲတာဒေတာမာတာလမမစတနီညာလမထတာခတနီနမီဒိုကနာဝဲတာစောပါတခိုင်ဝင်နီနော်နကနာပအထောပါစီကောဝဲတာမွတ်စလီဒေါ်ပယူဒါဖိုသစ်ဖာတာဘာထွဲစီကောနီလောဒေါ်ပါလက်စတိုင်းတစ်ဖာလအုစုလောဝဲတာသာလကောယူဒါနော်လမမစတနီညာလတာတိညာဝဲတာလဣစရိယဝဲကလူစီကောနီလောဒေါ်စောပါတခိုင်ဝင်နီနော်အမီမဲတာဘောဒဝင်The fourth, no, so pa Baldwin no gi lui ga ta ga de ni lo. Do so pa wei ni, a we me me we da Jerusalem so pa da le ni, a we ta me kwa Juda pho ba. Do ba me ni kwa ta me kwa Juda pho ba le, ba me ni kwa pa we da Jerusalem le ni ta gi we ga te pya we da ti khala kha si ni lo. Ko ni do pu we ni me kwa we da channel la su ga te de blo ni. subscribe by kdk dito negative ba atho we da ta mata no ko la ba ka ta si so mi ri ta ke tho la mu mi sa ta ni nyai mi ri do ta mu ta ra mi isri a ge te pha mi ri no ye pa tho da lai chen na bu tho bo ni lo game baldwin ni awe o phlet tho we da le ta ka tho ta ka ya hu si te pha ni da we do awe adop we mu o we da khi ga ba sa do adop we mu la a u phlet tho da la mu to mu kho ni we da tu ga la mi me da sabella ni lo do baldwin we ya ta mu ni lo chin ni ta do ma ba mi ko le a ta ke ba ta ti nya we da o la mi da so ba ta ga la ba ta sa o ba sa do awe a ri a glo do we ni no အဒိုနီဒီဝဒတာလပတိညာဝဒလာမြေဝဒတာသာအဂိနီလောနောဒေါဘမ်နီကုလစောပါတကဝေဤအတမြေတာပယူတာဖို့ပါတော့ပေါ်တာလေနောယကကီကဒါကီဝဒလာတသီဆိုတဆေဖို့ဒေါပကကွာဝဒလာနောတသီဆိုတဲဆိုလဘတာကောဒလာမွတ်စလင်ခလဖေးစီတာနေနောမွတ်စလင်ဒုဆိုတော့ပေါ်ဝဒတာဆိုတော့ဝဲနောဒေါလောစာထောဝဒလာခရီနီနော်ခုကရပလဲနော်ဒီဝက်တာလောခရီနီတကထိုးပလဲဖဲနီနီမွတ်စလီဒိုဆိုဝဲတာနော်မွတ်စလီအစောပါလဲဘတာတိညာလာမီတာဆောချန်တိတဖာနော်ဆောချန်တိတဖာနီအဝဲပေါ်ဝဲတာကောမှုပွားတဘလိပင်ညာနော်ကောမှုပွားအေရှားတဝဲနီပေါ်ပါဝဲတာဒေါ်မွထောတာခက်တာနော်ဘလော့ကောယူရိုပါနော်ဒေါ်ပစိကောဝဲတာအာဖရိကနီလောနော်ဒေါ်တလာလောဝဲတာသာဒေါ်မွတ်စလီဆောချာတိဖာနီအတတုဆိုဝဲနီနော်အဝဲတဲ့မဆူမဆိုးဝဲတာဘွာလဲအဂါလဲတဆူတန်နာလို့စောတိတဖာလို့စောဒတာဘွာခရီဖိုတိတဖာနီနော်ဘာတာမဆူဝဲတာလဲအကဘကေထော်တာမွတ်စလီဒေါ်အမီတကေထော်တာမွတ်စလီဘာဒေါ်ဘာဟီဝဲတာတခိုးတာသွဲတိဖာအာတကဒီဘာနီတဘီတာဘောလအဝဲတိအတအမှုဟောတဲ့နီတိုးဝဲတာဘာနော်ဒေါ်တဆီဝဲတာနော်ဖဲလမွတ်စလီတိဖာနော်နလော်ဒီဝဲဒါချီကော့တဘီတဘီကောမိုပွားတဘီတဘီဒေါ်မနဝဲဒါတာဒေါ်ဖော်နီဝဲဒါနော်ပါပေါ်မှုတိဖာမဆူမဆူဝဲဒါကီဆူမကဲကူစီကောဝဲဒါနော်ဒေါ်ဂျူလော်ဝဲဒါလော်ခရီနီတကထိုးဖဲနေတာဝဲနီကောယူရိုပါဒဝဲနီလေထော့လေထော့ဝဲဒါဒေါ်ကက်သလစ်တာဘူတာဘာဒဝဲနီတို့ဆူဝဲဒါတာနီလောဖဲနေတာဝဲနီချီကော့တိဖာခရီထော့ဒါတာမဆောနော်တကူကဆွာဒဝဲနီနော်တော်တော်ဝဲဒါလေမွတ်စလီလာပေါ်တာတိဖာတော့အဝဲတိအထမအောမနာဝဲဒါမိခီတော့အဝဲတိအထမဆုမဆိုးဝဲဒါလေဘွာကလည်းကပန်းနလိုဝဲဒါလေသဘူတာဘာမိခီတော့တခွဲ့တရတာတော်သူတို့ဝဲတို့ပါနော်တော့အဝဲတိပေါ်တာနေဥဝဲဒါအနိခက်လခက်စင်းနေတကထိုးသကရညာလေမွတ်စလီတို့ဆိုးဝဲဒါနေနော်တော့အဝဲတိဖာဂျူမီလာမဝဲဒါတာဒီတော့တာဟောတာယောနော်ခရစ်ဖို့တိဖာနေခွေထော်တာတာမတ်ဆာလောကက်သလစ်နော်ပါဒိုနော်ပေါ့ပ်ဒဝဲအိုဒေါ်ဖဲနီဆက်ကတော်နေကက်သလစ်တာဥဖို့ဒဝဲနေနော်ချာချ်ဒဝဲနေအဆုကမောဥဝဲဒါလကောယူရပါဆောပါတိဖာဖခုဖဲနီနီကက်သလစ်ပေါ့ပ်တကားဒဝဲနေနော်အဝဲဘောဘတ်တင်ညာလောဝဲဒါနော်ဘကပတ်လက်မဆာဝဲဒါဘွာခရစ်ဖို့တဖလမူထောတာခတ်တာဒေါ်လကောယူရိုပါဒေါ်လကောမူပွားအေရှာစေကောနော်ဒီနေရာတိုနီဝီယရုရှလေဒေါ်ကောယူဒါဒေါ်ဘေဒဝဲနီဘာတာပဝဲဒါလမွတ်စလီနီလောဒေါ်ဖဲနီနီ
ဘာသာဒီဥချဝဲတာယွာသင်မနော်လာအမီရာခရူစိတ်ဒါစီဖာလက်ကဒီဝဲတာတဒီဆိုရှီဝဲဤဒေါခရူစိတ်တိဖာနီနော်မိဝဲတာနော်အဆောလို့ဆောပါနေရီဒေါပွားဒူပါကိုတိဖာနေရီလတ်ချီကော်ဘစ်ဘီလကယူပါဒဝဲနီနော်လော့ကက်သလစ်ချာ့ချ်အတာဟီလော့တကလူဖော်လာနီနော်အဝဲတိဖာဂဆထဝဲတာဒေါဟဲဝဲတာလကောကမ္ဘာပေါ်အရှာမီရီဒေါ်လာကယူရိုပါဒေါ်မူထောအရှာတိဖာဒေါ်လာမူထောယူရိုပါတိဖာလက်ဟက်ဒီနီကီဝဲဒါတာလောတာကလေတိဖာဒီတိုကမဆဝဲဒါပွားခရီပိုလာအဘတာဆိုတီမန်ဝဲဒါလာမွတ်စလီယာဖော်လာနီလောနော်ဒေါ်အဝဲတိဟက်ဒီဝဲဒါတာချောချောနော်တီတာဝဲဒါလာအနီအနီတိဖာဒီလောဝဲဒါလော့တကထိုးခရစ်စီခွေးဖန်နေမနီနော်ခရူစိတ်ဝဲနေမနီဝဲဒါဝေယေရုရှလင်နီလောသာထောလဖဲနေတဲ့ဝဲနီဝေယေရုရှလင်တဲ့ဝဲနီနော်အစောလို့စောပါတဲ့ဝဲနီနော်တို့ဝဲဒါဘာနော်ဒီတို့ဖာယူဒါပိုပတ်တို့ဝဲဒါဘာဒေါ်ခရူစိတ်တဲ့ဖာလက်မေဝဲဒါဘာယူရိုပါဖိုတဲ့ဖာနော်ဒေါ်ဘာတူတို့ကဒုအစဲသွဲနော်နိုဘယ်ဖဲမလီစစ်ဖာနီကေထောတာစောပါတော့ပေါ်ဝဲဒါယေရုရှလင်ဒေါ်တာဒီအိုထောတာယေရုရှလင်ဘောမနော်ဒီတို့ချီကော့တဲ့ပါခုစီကော့တဲ့ဝေတလောကတမလီဖလက်လာအိုဝဲတာလဲကော်ယူတာဖဲနေတာဝဲနော်ဒေါ်ခိနေပကေကေကတော့ဝဲတာလဲစောပါလဲအမီတို့ဝဲတာလဲစောပါဘတ်တာချာအတဂိုင်းဝင်နီလောနော်ဒေါ်ခရူစိတ်တိဖာပေါ်ဝဲတာတဆူဆူနော်တူလော်ဝဲတာလဲတကထိုးတကရာခူစီတဖဲနေနီနော်နေဝဲတာလဲဘောဒဝင်းနော်အပါဒဝင်းနီပေါ်ဝဲတာတနီလောနော်ဘောဒဝင်းအိုဖလက်ထောက်ခါနေအဝဲအပါဒပေါ်ကြပါအဖတ်တီလာမေရာဘောဒဝင်းတကတကတဝဲနီပေါ်ဝဲတာဒါတော့ဘောဒဝင်းအိုဖလက်ထောက်ဝဲနီနော်အဖတ်တီလာကေစောပါဒဝဲနီနော်အဲ့ပါဝဲတာဘောဒဝင်းတို့နော်မှာတော့အဝဲအနော့ကစတဲ့ဝဲနေအဖိုးတူပါဘောဒဝင်းအာဝဲနေသဲကတကနေလက်တနေခုနေနော်ယူနေဝဲတာအဖိုးတို့တကရဲ့မီလဘောဒဝင်းလူကတကတော့ဟီလဝဲတာတက်လီလို့နော်အဝဲကကဲထော်ဝဲတာနော်အဲရနော်စိတနေပွားလက်ကနေတာပါဝဲတာဘာကပေါ်ဝဲတာယေရုရှလေတဲ့ဝဲနေလို့နော်တော့ဘောဒဝင်းအိုဖလက်တော်လက်တကထိုးတကရခုစီတဲ့ဝဲတော့အဒီမအဒီမစဘဲလာစီကော်နီလောဒေါ်ဘောဒဝေးအပါနော်လက်အမိမေတာအမရစ်တဝဲနီအဝဲပေါ်ဝဲတာတဖဲနီဒေါ်အမရစ်အမားတဝဲနီကိုအဝဲတာခီးကတော့အမတ်တွတ်ကလည်းအမိတာအက်နက်စ်နော်ကိုနီဘောဒဝေးအမိုးဒေါ်ဘောဒဝေးအဒီမစဘဲလာနော်အမိုးတဝဲနော်ဒေါ်ဘောဒဝေးအပါတဝဲနီပေါ်ဝဲတာတာတကြီးပါနော်အဝဲထော့ဝဲတာစောပါနော်လတ်ဘောဒဝေးအိုဖလက်ထဝီခင်းနီနော်ဖဲနေနေဘောဒဝေးအဖာတိလာကဲတာဘောဒဝေးသဲကတကနီနော်အဝဲပြီးဝဲတာဖဲနေနေဘောဒဝေးလူကတကအပါလက်အမြာအမရစ်ဒဝဲနေထော့ဝဲတာစောပါလက်တကထိုးတကရာခူစီသဲဖဲနေတာဝဲနော်ဒေါ်အဝဲအပါဒဝဲနေဒီမြာထော့ဝဲတာစောပါတဘလကောနီနော်ဟီလော်ဝဲတာလောဘွားကနေတာဘဝဲတာအဝဲနေနော်နော်ဘွားကနေတာဘတာပနော်ပါကေကေထောစပါစင်ညာတကနေကမေတာဘောဒဝင်းလူရတကနေလို့နော်ဒေါ်ဘောဒဝင်းတဝဲနေနော်လက်ဖိုသခါနေနော်အဝဲမေတာဘောတကလည်းဥစုခလေသူဖွေးသားညောလောအဲ့လောကွီဒိုနမဒေါ်မေတာဘောတကလည်းဒိုနီတာဘဝဲတာအပါအတခိတလာအမေတာတဝဲနေနော်တစီဝဲတာလောအဲ့တို့မှာဒေါ်ရတချုံမွနေပမစ်တီမွနေဘောဒဝင်းလူရတကဝဲနေအညာကဝါဘာသတိကိုဝဲတာလက်မေ clear blue ဟာခုချူလာဝခွေဖိုးဟာနော်ဘာမနီခိုလဲနော်အဝဲမေဝဲတာအပေါ်လဲလို့ဆိုဝဲတာလားအီတလီနော်ပွာအီတလီကလဒဂျမဲလာဥဝဲတာလားကယူရိုပါဒီနီနော်ဒေါဖဲလာဝဲတာနီဥဝဲတာခွီးနီယာဆက်ကတော်နီနော်ဒီအမိဝဲတာနော်ဆိုလိုဆိုပါဖုခွာလပ်လက်တိဖာနီဘတာရှဲဝဲတာလားကျိုးနော်လက်ကပတ်လက်မလို့တာနီအဝဲလက်မလို့ဝဲတာတာလားနော်ပွာလက်အမိဒါတရဖာတို့နော်လက်အမိဝဲတာဝီလီယာလက်ဥဝဲတာလက်ထိုင်ဖဲနီနီလို့တော့ဝဲလက်မလိုဝဲတာတဒီတော့ philosophy နော်တာတီကွဲ့တီဖာတော့တာတီဆူမိုဘက်ချီနော်ဖာတီတကာဒီပါနီမလိုစီကောဒါဒီဆောပါပူကွာတာတီတာဘာနော်ဘခါဒါတာဖော်ဒေါ်တာဖော်နာနော်ခလီယိုပလာဝဒီနီတီဖာနော်တော့ဝဲမီပေါ်တဂါလက်ဖြစ်ဝဲတာဒူမာတော့မီစီကောဒါပေါ်တဂါလက်အသူရတာဝါနော်ဒူမာတဂါနီလို့ဘာသာတော့တလောဆောတွင်နီနော်တချိနေဝဲတာတမီနော်ဝီလီယာတွင်နီကွာဝဲတာနော်ဘောဒဝင်းဝဲနီအမစ်လို့ကွဲတဲ့ဝဲနီနော်လောကလည်းအမစ်ပါဒိုဘတ်ချိတယ်လေနီနော်အတခော့ပါဘလော့ဒီနီသဖလာလောကလည်းအတချပါတော့ပါနော်ဒိုတဘလော့နီတစီဝဲတာလေ
ဘယ်လိုကွဲဝဲတာတဲ့အစကောဖိုးဖဲနေတဲ့ဝဲနေနော်အစကောဖိုးစစ်ဖာနေနော်ဖောက်နေဝဲတာထို့ဖို့ကနေဟီယာထို့နော်ဝဲနေကြော်ဝဲတာနဲ့ဘာကျူးချနေမနော်ဒါအစကောအကတိဖာနေကော့နော်ဒီတော့ဘာမြကြော်ဝဲတာကျူးလာထို့နော်တခါနေမြမြတာဘောဒဝင်းနေအစကောပါနော်ဒီတော့အတတခြားပါဖလာလောကလည်းတတခြားပါပါနော်ဖဲနေနေအတရတဝဲနေနော်စားတော့ချုံမဝဲတာဖိုးစားဝဲနေနော်မြအို့ဝဲတာတဲ့ပစ်ကူးမနော်တချာတမိမိယာနော် skin disease တမိမိယာနော်ဒေါ်အဝဲမှာကွာဝဲတာနော်ဒေါ်အဝဲသေးဝဲတာနော် body weight ဝိုင်းနီနော်ကပတ်မြဝဲတာလားအိုဝဲတာတဆာလက်တာကွာဝဲတာလဲ leprosy နော် leprosy နီကဲတာမနေလဲမြေဝဲတာတဆာအောနော်တဆာအောဝိုင်းနီပျော်ကောဝဲတာလဲအနုနော်ဒေါ်တဆာဝိုင်းနီနော်လို့စကတော့ဖဲနေတယ်ဝင်းနေတတတိညာဝဲတာအခုရဲ့ကလူလော်တိလော်ဆေပါမြတ်ဘကူဘာဒီလေဟဲ့ကေထောတာလေဒီလေနေတတတိညာပါလူတန်နေခုနီပွားမစ်ပါတဆာအဝဲနေတဆီဝဲတာလေနော်အမီဝဲတာတဆူအလူတန်နေခုတာကောလေတဆာအနော်ဒေါ်ပမစ်ပါဝဲတာတဆာဝဲနေနော်ပွားစုကွေညိုကွေဝဲတာလေပွားတဝဲကလပ်ပါနော်ဟာထော်လေဒူတဝပူတော့ပါလေပါလေဒူတဝကလနော်ခုပလူလပပလည်းမြေတာတဆလာလောသပါအဝေဒာနောဗမ်နီကုလေတဆဝေဝေမြေပနာနီနောမင်းနာထောဘလာဒီနီနောနပေနောနပေနကူသစ်ဖာနီနောဝေအချီထောနိုယွာဝေဒာနောဘလာဒီနီဒီတော့မြေတာနချီတင်နောအတုကွေနောလောဒီတော့အခုတော့ဝေနီမွန်လိုကြီးဆိုင်နောနချီတုကွေတကာဒီဝါဒီတော့နာဒေဒီနီနောနာဒေကွေနီနောအလောဖောကွေဘလာတီထဲခီဖေးနောဘလာနခါတော့ဝေနီအမတာဒီတော့အတူအဘလောဘချာလေဘာနော်ဒမက်ခလီဘလောတတိပန်နီကေထောဒါနော်အခုသနေနော်ဘော်ဒဝေးဖက်နေရဝဲဥခွင်းနေချောတော်နေတချဝဲနေတပနောတဖလာနော်နမီဒီပါနော်တတတိညာလောတီဒါလေလအကိုဝဲဒါလတချအဝဲပါဘာသာတော်နော်အတရဒဝဲနီနော်ချုံမဝဲဒါလဖိုသဝဲနီကဘအဝဲဒါတချအလောနော်ဒတိမလတတတိညာဝဲဒါဘော်ဒဝေးအပါနော်လက်မီဒါစောပါအမရီတဝဲနေနော်အဝဲတဝဲနေနော်ဘာယူဝဲတာတလားဖူခွာခေါ်နော်ဒေါ်တဲ့တဝဲတာလားဘွားကူဘွားကတဝဲကတိညာဝဲတာလားအဖူခွာလားဘာကကေထော်တာစောပါတကိုင်းနေဦးဝဲတာတဲ့တဆာတခိုင်ပါခုနေနော်ဟီလိုဝဲတာတကလူလားနော်ဘွားတဘာတေးပါတော့တကဘာပါခုတူဝဲတာတကဝဲဤနော်ဒီတော့တရာလားတိညာဝဲတာတိဖာနော်ဘွားတဘာတေးဝဲတာပါနော်ဒေါ်ဘာတဝဲတဝဲနေနော်အဝဲတို့ထော့ဝဲတာနော်အတဆာရဝဲနေအပနော်တဖလာတော်ဒီနော်တမီပါဒီလဖက်နေဆက်ကတော်တာဝဲနော်ဘာသာတော်နော်ဒီလဘာတော်ဝဲအသာနိအိုဝဲတာတချစ်တနီတဝဲမြေဝဲတာဖဲလတကထိုးတကရနွီစီတဖက်နေနီဘာတော်ဝဲအပားလက်မေတာစောပါအမရစ်တဝဲနေဝဲသီးဝဲတာနော်တချူတချာဘာဝဲတာတချူတချာတကလူလက်မေတာပွားအီကောလော်ဒါအီချာလော်ဒါသူရပချာမနော်ဒေါ်တချူတချာခဏနေတော့ဝဲသီးဝဲတာနော်ဒေါ်ဖဲတာဝဲသီးတဝဲနေနော်ဘာတော်ဝဲလက်အမြစ်ဝဲတာနော်စောပါဖုခွားနော်ဝဲနေစောပါခတ်စာဒီနော်အယံဝဲနေနော်ကပကေစောပါနေနော်လောကောဘလော့ပူနော်စောပါတီဥစစ်ကောတာပွားကုလိုတာတော့ကောဘလော့ဝဲနေတော့ပွားတာပွားတိဖာကတူတကောတာနော်ဘာမျိုးခုလာဝဲတိတိညာဝဲတာလဘောဒဝဲလူရတကဝဲနေဥဝဲတာတော့တချာအခုနီနော်အဝဲတိခူးဝဲတာကလဲကလည်းဘာတိတိပွားလည်းကထောဝဲတာစောပါလော့ကိုဥဝါနော်ဖဲနေနီနော်ဘောဒဝဲအဒီမူလာမိဝဲတာစဘဲလာနီအတနီစာနီဒီဘောဒဝဲတဝဲဒီနေ့တော့နော်အဒီမူဥစစ်ကောရာခီကရကလည်းအမို့အမိုရနော်အဝဲနီနီအမီမီလာအစ္စဘဲလာနော်အဝဲစစ်ကောနီနော်တနီချတလခုနီတကရဝဲဒါလကကေထော်ဒါပေါ်ပပတာဘာလက်တနီခုနီနော်ဘာတခုထဲတာပါဒိုတက်စီဝဲဒါနော်ဖဲလန်ဘာတဝဲအပါထော်ဝဲဒါစောပါဖဲနေခါရနော်ကွာဘလော့ဘူးတွေနီတကတူဂီလိုဝဲဒါလဘာတဝဲအမိုးတဝဲနီမိဝဲဒါမကမဲရကနော်စီတနီတကလူတရဟီဒီဝဲဒါစောပါအမရစ်ပါနီနော်အဝဲမြေတာမူကမဲတကခုနီနော်တဆီဝဲတာလဲတကရဝဲတာလဲအဝဲနီစောလို့စောပါတော့တကရဝဲတာလဲအဝဲစောပါဝဲနီနော်ကေကေထော့စောပါပါမနော်ဒီတော့အမရစ်တွေကေကေထော့စောပါပါလဲတနီခုနီပါမဲဝဲတာလဲအလောဖဝဲတာတဲ့အမနော်တော့အဝဲလောဖဝဲတာအမဖဲနီဝီယာနီရှိဝဲတာအမခီရတကမနော်ဖဲနီစကတော်နီဘာတဝဲတဝဲနေအဝဲအဝဲတာခင်းနေလောနော်ကိုသားနေလဖုသလီလီနေအဝဲတချိပါမိုးပါတော့တနေပါမိုးထဲ့ပါနော်ဒေါ်အမိုးတဝဲနေပတ်တမလောဖာတဲ့ရောလဲအပွဲအဝဲပါဝီနေအမိုးတဝဲနေရှိဝါလက်ခိစစ်ကောနော်ကိုနေဘာတဝဲတာအမိုးနေချိလောဝဲတာသာတဘလတ်ခေါ်လဲဒီတော့လဲကမ္လကလာဒီနီလောနော်လဲကနေပါတာအမိုးချခືကရာဒီနီနေတိုးအဝဲတာပါနော်
ဘာတို့ဝဲအပသီဝီဝဲတော့အဝဲတဝဲနေနော်တတဲ့အဒိုတော်တော်လာစောပါပါခေါပလာအိုရတာသုတဆာကိုဘာသာတော့နော်ဂျင်းမီလဘကုလို့တာသေးဖာနေခွေတာကလက်တပပါရင်းနေနော်အဝဲသိတော်တော်ဝဲတာဘာတို့ဝဲလက်စောပါတယ်ဝဲနော်ဘာတို့ဝဲထော့ဝဲတာစောပါနေနော်မိဝဲတာဖဲလတကချိုးတကရာနွီစီလူဖဲနေနော်လနိခတာဖဲနေတယ်ဝဲတော့ဝဲထော့တာစောပါခါနေနော်အသနီအိုရတာတချီသနီတော့ခေါပလို့လအသနီနေနော်တပွေထော့တာဒီတပပနော်တူပါနော်အဝဲမိအိုရတာတချီခုနီမနေနော်ပေါ်ဝဲတာတလာကချာစုကမောတီတော့ဖဲလာအိုရတာတချီသနီချက်တော်နေနော်ဘာတာတော်ထော်ဝဲတာ region နော် region စီတာနေကဲတာဘလာကဲတာစောပါခတ်စာနော်စောပါဘာတကဝဲနေအလော့လာဒီတော့စောပါလောခေါပလလစပါဝေဖူသတလကိုနီပရတိဒီဝကိုနီဝေပချောဝေဒါလလောချာနီမနောဒေါ်ရီဂျင်တပထဒါရီဂျင်ကနောလမ်အမ်အကပစဝေဒါတလဘတ်ဝေခတ်စာဒဝေနီလောနောရီဂျင်ကိုင်နီနောမြေရာဘတ်ကလစပါဘတ်ဝေအပါနောနာနီဝေဒါနောအဘဒီနီဝေကေထဒါရီဂျင်ရီဂျင်လဝေနီပချောဝေဒါဘတ်ဝေတာဒဝေနောဒေါ်ဘတ်ဝေနဝေနီနောအဝေကေဝရာဘာဖုတာကနော်ဖဲနေအပတိဝေလခိနေဘောရဝေအတချအဝေနေအပနောစာထဖလာထဝေဒါနော်ဒီတော့ပြေကူသိနော်အဝေနီအချောတလဲသာသိနော်လက်အမေတာလိုတဲ့အညာသိနေထီထနိုးရွာသိနေစာထကေထဝေဒါဒါနော်ဘာသာတော့ဘောတဝေနေနော်သမိဝေဒါဘောတကလည်းအပလဲဝေဒါတချအောတခိုင်နီမာကတောဝေဒါတာဥမူလာလတာတကယ်ဘလူပူပါမိမိခေါနေအဝဲမေတာပေါ်တဂါလဲ့နော်အဒူးနော်အဝဲနေ brave နော်အချစ်တေးတဲ့ဝဲနေမာတာတခေါ်လော်နော်အချစ်တေးလဲအဝဲနေအထွဲတပါနေတမာတာပါအချစ်တေးမာတာလဲအကြည့်တပါလော်ဘာသာတော့နော်အဝဲဒိုလိုဝဲတာသာကသိနော်ဒိုဝဲတာကသိသိမှုနော်နော်သူဝဲတာချစ်တေးခေါ်လော်ခါလိုဝဲတာခလီပလာကလောလိုဝဲတာတာလန်နာနော်ခုသားနေနော်အဝဲတဲ့ဝဲနေနော်လပ်ပွေဝဲတာတဲ့တာကြီးစောဒီစောပါတဂါသူလော်နော်မေဘတ်တူတာတဲ့နေရာဝဲတူဝဲတာနေလို့နော်အဝဲဥဝဲတာတဲ့တာကီစောလလပပလတာပရှရာပါမီကြီးဒေါ်လတာဒီတာယာမီကြီးနော်အဝဲတွေနေနော်ကလစ်ဆဲဝဲတာတပွားတလို့ဒေါ်ဖဲလန်အတန်နီပွဲထွက်တာတစီခုနီနော်ဖဲနေနေနော်အဝဲတွေနေအတဆာတွေနေနာထွက်တာဖာတို့လီဘာသာတော်နေအတဟေဝဲတာအခါပါနော်ဖဲနေဆက်ကတော်နေမတာပေါ်တာလဲဒေါ်ပွဲဖဲနေဆက်ကတော်နေအကူပတူဒေါ်ဆူရီနော်ဒေါ်လဘာနိုတွေနေမော့စလီအဝဲအချောပါရကလည်းအမေတာဆလာဒင်းတွေနေနော်ပေါ်ဝဲတာတာနော်ဒေါ်ဆလာဒင်းဝဲနေနော်အဝဲအဲ့ဒိုမာနိကီဝဲတာဂျေရုရှလေနော်ဒေါ်ဆလာဒင်းဝဲနေနော်အသမတ်တွေနေအခွေဘာချူတော်မှာတော့ဆလာဒင်းနေနော်အဝဲဟက်သူ့လိုဝဲတာနော်အသစ်ဒဲတိဖာနော်လလဘာနိုမီရီနော်ဒေါ်လာဝဲနေအမ်အချီကောချလာဘူဝဲတာလဲအစ်အဝဲနေအဂျေရုရှလေမီရီနော်လဲဂျေရုရှလေဘောမမီရီနော်လကနလော်ဒီဝဲတာဂျေရုရှလေနေလို့နော်ဖဲနေနေတဆီဝဲတာဘောတဝင်းနေလဲတူဝဲတာဆလာဒင်းနော်ခီဘလော့သဲဘလော့ညာနော်တော့တဘလနီလလဘနိုဒဝဲလဆလာဒေဟဲသူ့လိုဝဲတာဒနီယဝဲအဒဲအဒဲအသီဒဲနီနော်အဝဲဒီဖလော့ကွေတာဆလာဒင်းနော်ဒါအကမ်ပိန်းဖဲနေတာဝဲနော်ဒေါ်တာဒီခီဘလော့တဘလနီနော်မိဝဲတာလယေရုရှလေဂလီတီပါစစ်ကောနီဆလာဒင်းအပတိမူတိဖာနော်ဟဲဝဲတာတော့ဖဲနေချက်တော်နီအမ်တဆီဝဲတာစောပါဘော့ဒဝင်းနီနော်အဝဲစာထောပါဝဲတာမက်စလီနော်ဒီတော့ကမပတ်တဒဝဲတာအမေတာနော်အမေတာဝဲနေနော်ဟာခေါ်ဝဲတာနော်လက်အနောက်ကနေနော်ဘာဒဝဲနေတဆီဝဲတာဒိုတာဂီတို့မှာနော်အဒိုတာနေနော်ထောဒိုတာဘလနော်ဘလအမေတာဒဝဲနေဂီနော်ဘာသာဒေါ်လက်တဆူတာစာတခါလက်မီတာတဆာအဝဲခုနေနော်အဝဲအမေတာဒဝဲနေတဆီဝဲတာအနာဒေးဒဝဲနေနော်လော်ဖလူကွေနော်ဥတိဝဲတာလဲအခီလောနော်ဘလော်ဒီနေအခတ်ဝဲနေနော်ဝိပဲ့ဝဲတာနော်ဘလော်ဒီနေအမေတာဝဲနေအထီထော်နိုးရွာတော့အချီလာဝဲတခုနေအထီထော်နိုးရွာကဘာဘုခါရာဒေါ်ယူလော်တာချူတာချာဒီဒါလဲနီအာတဆီဝဲတာနော်ဘော်ဒဝင်းနေအဝဲလက်တူတာနော်လက်တူဝဲတာတာတဲ့တဘလော်ဒဘလော်လာဆလာဒင်ဟက်တူဝဲတာအာဝေယရုရှလေးဝဲနေနော်ဘာတဝဲတဲ့နေလေခော့ချဲဝဲတာနော်လော်လေထော့တူဝဲတာတာဒီဒဘလိုင်းနေဆလာဒေးအပွားသိမ့်မနော်
အဂါနီသကလပ်လဲရနော်အခွေခွေဝဲတာတကာဒီပါနီဆလာဒင်းဝဲနေပတ်တူပတ်ချီဝဲတာဖာနိုင်ညာဖဲနီနီဆလာဒင်းဒဘော်ဒဝင်းနီနော်မဝဲတာတော်လော်လဲအဝဲတိကပတ်တူဝဲတာတတူလို့သားခီနီတော့ဘူးနော် truth မနော်ဒီဝဲတာလတကထိုးတကရာခော့စီရဖဲနီနီလောနော်ဒေါတပတိဝဒတာဒီနီနော်အစကတော်ဖဲနေတဲ့ဝဲဘတ်ဝဲဘကွာစမဲစကောဝဲတာလဲအဝဲအရှိတူခေါ်ထနော်စိတနေစောလူစောပါရိုယယ်ဖဲမလီနော်အဝဲအတူထပ်ခုစကောနီတာဂူလိုတာတာလော့တာကလဲဥစကောဝဲတာနီလောနော်တော့ဘတ်ဝဲသိညာဝဲတာလဲအဝဲရှိအမာတနည်းပါခေါ်ပလူလဲတာစုတာချလဲတာချအော်တခါခုနီနော်အဝဲရှိမာတနည်းပါနော်တော့လွတနေခိုးတဲ့ဝဲနီနော်အဝဲဖလောဝဲတာဒီမုစဘဲလာနော်လာအဝဲနေပတ်တူတကတူဖခွာကလည်းမိမိရာဝီလီယာတဝဲဒေါ်ချမလာဝဲတာလာနော်ဒီဆိုအဖိုးမျိုးတော့ခက်ခဲထော်တာပေါ်လည်းကနစ်တာပါဝဲတာယေရုရှလင်တာပတ်တာပရာနော်ဘာသာတော့နော်စဘဲလာထော့ပွားဝဲတာတဏီမနဲ့ကိုအိုးဝဲတာဘူထတဏီရနဲ့အဝါတွေနေစီးဝဲတာလာမလေးရီးယားနော်ပချုစစ်တချတဲ့ဝဲနော်ဖဲနေစဘဲလာဥတီဝဲတာတဲ့ဒေါ်တဲ့ဝဲဖလော့တော့လေခိနေနော်စဘဲလာတွေနေအဖိုးဖလက်ထော်ဝဲတာနော်ဒေါ်အဖိုးတကိုင်နေဘော်ဒဝင်းကော်နေစစ်ကော်ရတာအမီလာဘော်ဒဝင်းရေကားတကနော်ဘော်ဒဝင်းတော့ရေနေလို့ဒေါ်စဘဲလာတွေနေနော်အဝတီဝီအိုတနီတွေနေဘော်ဒဝင်းတွေနေအဝဲပယိုဝဲတာတာနော်လောပါကပူးထော်လောထော်တာခေါပလလဝဲတာစုတာစာဒီဖော်ခို့နော်တကတိပါနေဆလာဒင်းတွေနေနော်ကဲဟက်ဒီကဒါကိဝဒါယေရုရှလင်စေကောလောနော်ဖလာဝတိမာဝဒါတပတိဝဒါတဒခိနီတော့ဘူးနီဆလာဒင်းဝဲနီနော်ကိမအားထသူမြေမြေကိကရကရထမီကိနော်ကိုနေအခွေစုထော်လောဖဲနေတဝဲနီဘတ်ဝဲနေဝဲနီခူးနေဝဲတာဒီမစဘလာဝါနော်လာမီဝဲတာပခွာလာမီရာဂိုင်အော့ဖ်သနော်နော်ဖဲနေနေဝဲဖလောဝဲတာဒီမလပေါ်တဂန်နီလောမလဝဲတာလဲဒီတော့ကကဲထော်တာတာဂီတာဘာလတာကောဝဲတာချီကောကောဘာသာတော့နော်ပွားတကားဝဲနေနီနော်အမေခလီနီကလေးဝဲတာလဲစောပါအလောစစ်နော်လောအဲ့ဒိုထော့ဝဲတာစောပါလောနော်ဖဲနေနီအဝဲနီနော်လဲနုလောဒီဝဲတာဆလာဒင်းအပွားစီလာစုဒဲဒီဖာနော်လဲအတဘတ်ဒီဝဲတာဘာခေါ်ပရတာမထရုစ်နီယာဘာသာတော့ဝဲလက်ဒီဝဲတာဖဲနေနီနော်တာပရူထော့ဝဲတာတကာဒီပါနီနော်လဲတာခုလောဝဲတာနော်ဖဲချကတော့နီနော်ချီလကောပူတာဒီတရနော်စူပါဝါကေထော့စီကွယ်တာဖဲနေချက်ကတော်နေရတော့ပူဝဲနော်ဘော်ဒဝေအတချဝဲနေအော်ထော့တာဖာနိုင်ရအဟာဝဲတာမတကလလပါနော်တကာဒီပါနေနော်ခေါပလို့ဝဲတာလောတချအော်တခိုင်နေနော်အဝဲမပတ်ဝဲတာနပင်တကူတကာဒီပါမပတ်ဝဲတာနထူပလနော် nerve စစ်ပါဟိုသားနေတစီဝဲတာနော်ဘော်ဒဝေညာဝဲဖလတ်ချီဝဲတာမဲ့ခလီတနေပါမနော်ထချိဝဲတာမဲ့ခလီတနစ်ပါမဲ့ခလီနီကလို့ထော်တာချာနီလွတ်တန်နီခိုနီနော်အဝဲအမဲ့ပွားဖို့တခိုင်နီဟာဟောဝဲတာတော့အဝဲအမဲ့ဘလော့ဝဲတာနော်အမဲ့ခလီနီဘလော့ဘလော့အဝဲအချူခေါ်တိဖာနော်အချူလောချောဒတာလဝဲနီအထွဲခေါ်ဝဲနီနော်လော်ကလဲဝဲတာနော်တော့ကချရဝဲနီဟတ်ကလလဝဲတာပါနော်တော့အမီလောအိုဝဲတာလလော်မီခို့တာဝဲနော်လအဝင်းဘော်ဒဝေးစာတော့ထော့စောပါဝင်းနေတဆီဝဲတာလာအမိုးနေဟက်ကီဒါကီဝဲတာနော်ဒေါ်အမိုးနေဟက်ကီဒေါ်ခုကရတော့ဤထွက်ကွာထွက်ဝဲတာဘော်ဒဝေးတဝဲနော်ဒေါ်ဘော်ဒဝေးနေနော်ဖဲလာဝဲဖလောဝဲတာဒင်းမွေစဘဲလာလာဂိုင်နော်ဂိုင်ဒ်အော့ဖ်သနော်နေတဲဝဲတာတပ်ပခွာကနေနော်နကပဝဲတာတဒီတိုရီဂျင်တကနော်ဘာသာတော့ယမေတတိတိပါနေနတပါထော့ဝဲတာနော်ပါနော်မဆတော့ဝဲတတိတိပါနေတပ်ပခွာကနေအဲ့ဒိုထော်နော်ခိုးသနေဘော်ဝဲတဲ့ဝဲနေနော်ဝဲကလစ်ဆဝဲတာနော်ဒေါ်ဝဲဒီဆိုအတာချဝဲနေနော်အနာထောဝဲတာဘတ်ဆာတော့ဝဲကလစ်ဆခေထောဝဲတာနော်ဝဲကော်ဝဲတာတပခွာဝဲခဲချီလောတဘလစ်ဘလောနော်အယောက်ဖမနော်အဒီမွေကွာဘတ်ဆာတော့နေဖာနေတဲ့ဟဲဝဲတာပါနော်သိညာဝဲတာလဘော်ဝဲတောက်စုကလစ်တကြီးပါတမစ်လက်လူကနေပါခုနေအဝဲတဲ့ဟဲစစ်ကောပါနော်ဒေါ်ထူးတာလလဘော်ဝဲတဲ့ဝဲနေလဲဝဲတာလောနော်အဝဲလက်ချီလောဝဲတာလအဝဲအဒီမွေအဝဲတဲ့ဝဲနော်ဒေါ်ถ้าจะ plan นี่เวดาละเวปูบ่าเนาะอะดิเมื่อหวาเรนี่ตะ plan นี่เวดาบ่าเนาะโคตะนี่เนาะเลคิเรเวนี่บอดเวเรเวนี่เนาะเวมาเวดาตะบ่าบ่าตะเอ็ดเวดาละบอดกันนี่ท่อเวดาซอบ่าบ่าลิตันนี่โคนี่อะเวโปบ่าละเวดาละพุดุละตะนี่เวดาจะจะพุลอเพนกาบอดเวนอกีเยดเวเนาะกะท่อเวดาซอบ่านี่ลอ
ဖနေ့စကတော့နေနော်အဒီမအဝနော်ပွေထောက်ဝဲတာတာဖာတို့ညာနော်ဒေါ်တာဒေတာရာတို့ကေထောက်ဝဲတာလက်ချီလောကော့ပူနော်စီတန်ညာဝဲဥစစ်ကော်တာပွာတော့လောပွာလဲဆောက်ထွက်တာဘော်ဒဝင်းစစ်ကော်နော်ဒေါ်ဝဲသေးဒူလိုရာလိုဝဲတာသာနော်ဒေါ်လောတာဒေတာရာဒီစကတော့နေနော်ဆလာဒင်းလာမြေတာမွတ်စလီအချီကော့နော်ဆောပါနော်ဆောက်ထားတဲ့ကြီးလာပေါ်ဝဲတာအကူပတူဇူရီဒေါ်လဘာနိုတို့ဝဲနေနော်ဟဲထော့ဝဲတာနော်ဟဲထော့ဝဲတာလဝဲနီယေရုရှလေနော်ဟဲသူဝဲတာဒဲလဘူးထော့ဝဲတာလယေရုရှလေဘောမှုတဲ့ဝဲလကဲနုလတူဝဲတာယေရုရှလေတဲ့ဝဲနီလောနော်ဒေါ်ဂျင်မီလာလာမီအပူတို့ဝဲဖဲနီနီဘောတို့ဝဲတဆာတို့ဝဲနီနော်နာထော့ဝဲတာနော်ဝဲဒီတိုဒိုနေဘဝဲတာဖီဗာမနော်တာကိုထော့ဝဲတာအော်နော်အတီထော့နိုယွာလလီနော်မေကလီတို့ဝဲတတိလတာဘာနော်ဒေါ်ဝဲနီအကျူးတွေနေနော်တူနော်ဒါမေသာတွေနေနော်ကွာမနေတော့ဘူးလားပါဖဲနေတွေနေနော်ဝဲစီဝဲတာလဲလာမီတချီခုသောတကထိုးတကရာခော်စီရဖဲနေနော်ခုသာနေနော်ဘာဝဲတွေနေတာပဝဲတာလဲမေတာယေရုရှလေဆောပါလက်ခီတရကဘာသာတော့ယေရုရှလေနေတလော်ဝဲတာလဲဝဲပေါ်တာခါပါအဝဲပေါ်တာခါနေနော်အဝဲမင်းမေပေါ်တာလဲကွာစမေတာဆူတာဆာဘာသာတော့ဝဲကလစ်ဒေါ်တဒဝဲတာနော်ယေရုရှလေတဲ့ဝဲနော်လေထော့ဝဲတာလက်တတူနော်တူဝဲတာဆလာဒင်းလာရီချူဘာချူနော်ဝဲတာတဲ့ဘောမှုသဘင်ညာနေနော်ဝဲတူဝဲတာနော်နော်ဝဲတာဒီတော့တမစ်လာနော်လာပွားဒူနေတိခလာပါဘာသာနေကနေချော့ဖလော့ခွေဝဲတာနီးနော်နေဝဲတာခီဘလော့တဘလော့ညာနော်ခုနေဘာဒဝဲတီဝဲလော့ခီဒဝဲနီးနော်တဆီဝဲတာဘာဒဝဲရောက်ဖားကနီးနော်ထော့ဝဲတာဆော့ပါဘာမနီခုလဲနော်ဘာဒဝဲတီဝီတည်ကြီးပါနီးအဖို့တို့နော်လာမေရာဘာဒဝဲနော်ရီရဲ့စကောနေတီဝဲတာဖဲနေနေဆော့ပါတို့လဲနော်တကပါနော်ဘလနီဘာဒဝဲအယောက်ဖာနေထော့ဝဲတာဆော့ပါတော့ထော့ဝဲတာဆော့ပါချက်တော့နီဆလာဒဲဝဲနီဟက်တူဝဲတာနော်လော့ဝဲနီယေရုရှလေဘောမှုတနော်တော့တူဝဲတာဝဲနီယေရုရှလေတဲ့ဝဲနော်ဖဲနေဆက်တော့နီနော်တတ်တူနေကစားတော့မနော်ဘာသာတော့ဂိုင်လာမိဝဲတာဘာဝေအယောက်ဖားဂိုင်နီနော်ထိဝဲတာဆလာဒင်းအတူမီတီဘိုးနော်ဒေါ်ကွာဝဲတာနီနော်အဂိဘတ်နဘာဒေါ်အဝိမစ်ကောပါဒကလာမိဘတ်တဲနီအဒဘရိတ်ဘာမနော်အတဒူးပါဖဲနီနီနော်လက်နဲ့ချနော်ပါလော်ဒါတစကွဲဒေါ်ဆလာဒင်းဒဝဲနီဟဲနလော်ဝဲတာလာယေရုရှလေဘောမဒေါ်သိကွေဝဲတာသဟိုလီလန်နော်သိကွေဝဲတာဝဲနီရှိနစ်ကွေဝဲတာနော်လော့ဆော့ရှိနော်ခွေဝဲတာတဲ့ယေရုရှလေတာဝဲနော်စာထော်လက်ဖဲနီနီနော်မိဝဲတာယေရုရှလေလော်ဝဲတာနော်ဒေါ်တာဝဲနီမိဝဲတာခရုစိတ်နော်သီလမေတာယွာသီမှုနော်ပေါ်ဝဲတာယေရုရှလေနေဝဲတာခေါ်ချီခေါ်နီညာနော်ခေါ်ချီခေါ်နီပွဲထားဒီနီနော်ဘာဒဝီသီဝီလော်ခီဒေါ်ယောဖတ်ထော်ဝဲတာတော့ဆလာဒင်းဝဲနီနော်မာနီကီဝဲတာယေရုရှလေယေရုရှလေလော်ဝဲတာလက်မွတ်စလီတေဖာစီပူဒဝဲနီလော်နော်ဒေါ်ဆလာဒင်းဖော့နီဝဲတာဖော့နီဝဲတာဘာဝေးအရဖာနော်လာထော့ဆော့ပါရကနီဖော်နေဝဲတာဘာသာတော့လက်ကိပလာလကိဝဲတာနော်ဒေါ်တက်စီဝဲတာနော်ဆလာဒင်းလာမေဝဲတာမွတ်စလီယဆော့ပါရကနီနော်ပေါ်ဝဲတာယေရုရှလေတဝဲနော်ဒေါ်တူဝဲတာလတကထိုးခိကရသစီခွိဖဲနေတာဝဲနီနော်ဆလာဒင်းသီးဝဲတာဖဲနေတဲ့ဝဲနီနော်ပေါ်ဂရက်ဂရီဂရက်ဂရီသသတ်နော်ဝဲနီဂရက်ဂရီအော် sorry ပေါ်ဂရက်ဂရီthe aim on ho ga da ga de we ni no he lo ka do we da tak li le crusade no you are po sim mu no serve for the food we ni no he lo di we da da do we ti head di we da ta ni no mani we da acre the jaffer no ba sa do we ti ta mani we da jerusalem le ba no dollar ta we ni ni no jerusalem de we ni lo kwi we da no sa tho we da le bond we ti we lucky da we ni lo awe ni mi we da so ba လေအမီဒိုဝဲဒါလာကေဒါဆောပါဘတ်တချာအော်ဒဂါရီနီလိုဒိုလေတချာအော်ဒခိုင်ညာဝဲဘဝဲဒါဒီလေနီဘတ်တိညာဘာဘာမနုခိုလေတချာအော်ဝဲနီနော်အကေထောဝဲဒါလာဘက်တီးရီးယားတကလွနော်ဒိုလေဆိုဆယ်ကတော့ဖဲနီနီကတိကတော်တူဘာနော်ဒိုတာစီဝဲဒါနော်ပွားဘဒါတချာအော်ဖဲနီဆောက်တော်နီဘတ်တလေပါဝဲဒါလာဆေးလာဇရူနော်လာကေဝဲဒါဒီတော့တတူထော်လေဝါလာအကေဝဲဒါပတူဒုကောဒွေရှိဖို့ခေါ်ဖို့မြေဘတာချောနေပါလေပေါဖနေတော့ပကူဆာယဘလာအောနောပစတော့ဘာဒဝင်းနေနော်ဝဲတလဲဥဝဲဒါလဲတလော်ဒီနေပါနော်ဒေါ်ဝဲကလစ်ဆာဒေါ်ပေါ်ဝဲဒါတာဒေါ်ကလစ်ဆာကေဝဲဒါပဒူပါခုတကတော့ဒီဝဲဒါတာဆတ်ထဝဲဒါလဲဝီယေရုရှလေနော်ဒေါ်ယေရုရှလေကဘောမှုခေါ်နေနော်ဒီဝဲဒါလဲအတီတဆူနော်ခုနေနော်ဘာဒဝင်းဝဲနေပကပတ်တင်နော်ဝဲဒါဒီအမေရာစောပါလဲအဒူခုတကနော်
လအတဆူတာဆာတကွာဆမြပူတာလည်းနီနော်ဝဲတတိဆာလောဝဲတာအခုရပါပါနော်ဒေါ်တော့ပူရမြမဆတနီယိုင်ဒီနီနော်တလတဆာအော်နီတကူဆာယဘလာဝဲတာနီလောကတိကတော့အိုဝဲတာစေကောလောဒတမဘလာကီဝဲတာတီလောနော်တဆာအော်ခိုင်နီဝဲဘကူဘာဂာနီဒီတော့တီဝဲတာလည်းဒီတော့ပမ်မီကူကချဲနော်အထီနိုးစိဖာနီတဲတာလည်းမြပါဒီနီဘက်တီးရီးယားမနော်တခါခိုင်နီဘကူဝဲတာပတ်တီဝဲတာနော်ကိုနီစောပါဘာဝဲဝဲနေပါသေးဒိုနေပါဝဲတာလပွားတကားကအိုးနော်လာတပ်ပနော်တဖလာပါမနော်တပ်ပါဘာမကူလာဝဲကဲစောပါဖုခွာနော်ဘလအကွာထွေအမီကြီးနော်ဘလအသုလောအမီကြီးတော့ဘလအဘူးတော့ကိုအိုးဝဲတာလာဘာဝဲတာတခြားအော်လက်တန်နေခုနေဝဲဘာဝဲတာတခြားအော်ခိုင်ဤတော့အဝဲသီးဝဲတာလက်တခြားအော်ခိုင်ဟိုဘာသာတော့ဝဲမိဝဲတာစောပါလက်ဝီတကားနော်ဝဲသီးခန့်နေတက်စီဝဲတာအသန်နီကိုဝဲတာชิชิตันนี่ท่านี่เนาะถ้าสิเวดาเนาะมิมจะมิละเวดเวนี่เนาะให้หลอซันติตายาตาบ้านเนาะอมิแลโอเวดาแล้วถ้ากูสายบลาคนนี่บาติติกมูเวดาทอดูนี่ดิอัตตะมุก็ทอดูนี่ดิเวดาอีดิเนาะปัสสะดอเนาะอเวดเวนี่คุเทเวดาเคลละอกิเตดโบเนาะดอเมดาซอบากะละตักรติเนาะเวดาละเมดาเนาะซอบาละดูโคดกาเนาะแกติดกันได้ละซอบาบารเวยะกิเวนี่ติชมเวดาดิเลดอตินาเปออาทอเวดาเยรูซาเล็มดอบาตาเปอเวดาละปาตะซูบาตะซูเรกลูตเซดมวยซิโกอาเนาะเลตานี่คุนี่เนาะมุสลิมติพาตาลอกิเวดาเยรูซาเล็มละมุมิซาตนิไนนี่อเวติปาเวดาละเมเวดาวิซอชิลาเวติขอเลตานี่โคตัดดิตายาละเกทอเวดาละมิดเดิลอีสเนาะอิรักดิเวดาเยรูซาเล็มเนาะเวนี่Hamas ti pha Hezbollah ti pha di weda Israel ni no mi weda khopula weti salo weda Jerusalem we ye khuni lo no ke do pwe ti kana mi mi do no kwela sikora comment no share sikora video we i do mi mi da pa kwai channel so ka da bro ni no with us subscribe sikora la channel we ni ke tablo ko ade